မင်္ဂလာပါရှင်2024ခုနှစ်စက်တင်ဘာလ10ရက်နေ့ရဲ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ကျမကတော့မမှုပါရှင်ရခိုင်ပြည်နယ်ပေါတော်မှာစစ်ရှုံးကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်စစ်တပ်ဘက်ကစစ်တုပ်ပန်းအပါအဝင်18ဦးသေဆုံးပြီး10ဦးဒဏ်ရာရရှိသွားပါတယ်ကျန်းဖတ်စစ်ရှုံးကောင်စီတပ်နဲ့လက်အောက်ခံအဖွဲ့တွေကအော့ဖ်ကလာအတွင်းစစ်ရဇဝင်းမှုပေါင်း300ကျော်ကျူးလွန်ခဲ့ပြီးပြည်သူ200တဦးကိုတပ်ဖြတ်ခဲ့ပါတယ်ဖာကန်ဆိုင်တောင်မှာတုံးရက်ဇက်တိုက်တိုက်ပွဲပြင်းထန်ပြီးရဲစခန်းကို KIA ကထိုးစစ်ဆင်နေပါဗျ။ရန်ကုန်မန္တလေးအမြန်လမ်းမှာမောင်းနေတဲ့ကားပေါ်ကနေအမျိုးသမီးတဦးခုန်ချပြီးတေဆုံးသွားတယ်လို့သိရပါဗျရှင်။ဒီသတင်းတွေနဲ့အတူဒီနေ့နေ့လည်ခင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့အာရခတက်တော် AA ထိန်းချုပ်ထားတဲ့ရခိုင်ပြည်နယ်ပေါတော်မြို့နယ်ရှင်ရွာကျေးရွာမှာစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်စစ်ကောင်စီရဲ့စစ်တုပ်ပန်းအပါအဝင်18ဦးသေဆုံးပြီး10ဦးဒဏ်ရာရရှိတယ်လို့ AA ကမနေ့ကစက်တင်ဘာလ9ရက်နေ့မှာထုတ်ပြန်ထားပါတယ်ပြီးခဲ့တဲ့စက်တင်ဘာလ10ရက်နေ့ည9နာရီဝန်းကျင်မှာဒဏ်ရာရအကျဉ်းသားတွေနဲ့စစ်ကောင်စီရဲ့စစ်တုပ်ပန်းကိုစေကူတပေးနေတဲ့ရှင်ရွာကျေးရွာကိုစစ်ကောင်စီကဂျက်လီရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာပါဒီကြောင့်တိုက်ခိုက်မှုကြောင့်သေဆုံးသူတွေထဲမှာစစ်ကောင်စီရဲ့စစ်တုပ်ပန်းထဲကစေကူတနေတဲ့အရာရှိတချို့စစ်ကောင်စီရဲ့တည်င်းပေးအပါအဝင်ပြစ်ဒဏ်ချခံနေရတဲ့သူတချို့အေအေရဲ့ကျန်းမာရေးဝန်ထမ်းနဲ့ဘေးပတ်ဝန်းကျင်ကခလင်းငယ်တွေပါပါဝင်ပါတယ်စစ်ကောင်စီတပ်ကတော်လှန်ရေးအင်အားစုတွေထိန်းချုပ်ထားတဲ့မြို့ရွာရီမှာရှိတဲ့စာတင်ကျောင်းဆေးရုံဆေးကန်းနဲ့ဈေးအဆရှိတဲ့နေရာတွေမှာလေကြောင်းတိုက်ခိုက်မှုတွေကြောင့်အရက်သားပြည်သူတွေတေဆုံးနေရတယ်လို့ဖော်ပြထားပါတယ်ပေါတော်မြို့ဟာပြီးခဲ့တဲ့ဇန်နဝါရီလတည်းကအေအေကတိုက်ခိုက်သိမ်းပိုက်ပြီးချိန်ချုပ်ထားတာပါစစ်ကောင်စီတပ်ကညီနောင်မဟာမိတ်၃ဖွဲ့ကိုအကြမ်းဖက်ဖွဲ့အဖြစ်ကျင်ညာပြီးတဲ့နောက်ပိုင်းညီနောင်မဟာမိတ်၃ဖွဲ့ထိန်းချုပ်ထားတဲ့မြို့ရီမှာနေထိုင်တဲ့လူလူတွေကိုလေကြောင်းကနေဇက်တိုက်ပုံကျဲတိုက်ခိုက်နေတာပါနောက်ထပ်သတင်းတစ်ပုဒ်အနေနဲ့အာဏာသိမ်းစစ်ကောင်စီတပ်နဲ့လက်အောက်ခံအဖွဲ့အစည်းတွေအနေနဲ့ပြီးခဲ့တဲ့ off color အတွင်အရက်သားတွေပေါ်ဆေးရဆွေးမှုပေါင်း316ကျင်းကျူးလွန်ခဲ့တယ်လို့ Spring Revolution Database FRD ရဲ့အချက်လက်မှတ်တမ်းတွေအရဆိုပါရယ်စစ်ကောင်စီရဲ့စစ်တပ်အုပ်ချုပ်ရေးရန်နေရာအဖွဲ့တွေရဲတပ်ဖွဲ့ပြူစော်တီတွေဟာအရက်သားပြည်သူတွေအပေါ်အကြမ်းဖက်ဖမ်းဆီးတာဥပဒေမဲ့တပ်ဖြတ်တာအလောင်းဖြောက်ဖြတ်တာမိရှို့ဖျက်ဆီးတာနေအိမ်ပိတ်သိမ်းတာအကျဉ်းထောင်တွင်ရိုက်နှက်တာစစ်မှုထမ်းဥပဒေနဲ့စစ်သားစုဆောင်းတာအမျိုးသမီးတွေကိုအာဏာမပြုကျင့်တာဖုန်းနဲ့အင်တာနက်လိုင်းတွေဖြတ်တောက်တာအဲ့စရင်အကြောင်းပြချက်နဲ့ဖမ်းဆီးတာစစ်မှုထမ်းဥပဒေတွေကိုအသုံးချပြီးချင်းချောင်းငွေညစ်တာတွေကိုလှုပ်ဆောင်ခဲ့တယ်လို့ SRD ကဆိုပါတယ် SRD ရဲ့အချက်လက်တွေအရ off color အတွင်းအာနာသိန်းစစ်ကောင်စီတက်ကြအရက်သားပြည်သူ200တဦးတေဆုံးပြီး EAOS နဲ့ PDF 83ဦးကြာဆုံးထားတယ်လို့သိရပါတယ်အရက်သားပြည်သူတွေတေဆုံးတဲ့အကြီးကအကြောင်းရင်းမှာလေကြောင်းတိုက်ခိုက်မှုကြောင့်ဖြစ်ပြီးတေဆုံးသူ83ဦးအထိရှိနေပါတယ်အာနာသိန်းစစ်ကောင်စီတက်က off color အတွင်းအမျိုးသား942ဦးနဲ့အမျိုးသမီး89ဦးစုစုပေါင်း1198ဦးကိုဖမ်းဆီးခဲ့တယ်လို့သိရပါတယ်စစ်ကောင်စီတပ်ကပြည်နယ်နဲ့တိုင်း၅ခုမှာအရက်သားပြည်သူနေအိမ်155လုံးကို off color အတွင်းမီးရှို့ဖျက်ဆီးခဲ့တယ်လို့ SRD ရဲ့အချက်လက်တွေရသိရပါတယ်ရှင်ကချင်ပြည်နယ်ကသတင်းနဲ့ဆက်ချင်ပါတယ်ရှင်ကချင်ပြည်နယ်ဖားကန်မြို့စိုင်းတောင်တွင်တိုက်ပွဲ၃ရက်ဆက်တိုက်ပြင်းထန်ခဲ့ကြောင်းကချင်လွတ်လပ်ရေးတပ်မတော် KIA သတင်းပြန်ကြားရေးဌာနကဖော်ပြထားပါတယ်။ဖားကန်မြို့နယ်စိုင်းတောင်မှာစက်တင်ဘာလ9ရက်နေ့ကစပြီး KIA ပူးပေါင်းတပ်ကထိုးစစ်ဆင်တိုက်ခိုက်နေတဲ့အတွက်တိုက်ပွဲတွေပြင်းထန်နေတာပါ။စက်တင်ဘာလ9ရက်နေ့အထိစိုင်းတောင်ရဲစခန်းကိုဆက်လက်တိုက်ခိုက်နေစေဖြစ်ပါတယ်။တိုက်ပွဲတွင်နှစ်ဖက်ထိခိုက်ကြဆုံအခြေအနေကိုဖော်ပြထားတာမရှိသေးပါဘူးရှင်။ဒေသခံတချို့ကတိုက်ပွဲဖြစ်ပွားမှုရုပ်သံမှတ်တမ်းကိုဖော်ပြရမှာလက်နက်ငယ်ပစ်ခတ်မှုလက်နက်ကြီးပစ်ခတ်မှုအတန်းတွေကိုကြားရပါတယ်။ဒါအပြင်စိုင်းတောင်ဒေသခံတွေကဘေးလွယကိုထွက်ပြေးတိမ်းရှောင်နေရပါတယ်ရှင်။စစ်ကောင်စီဘက်ကပြည်သူတွေကိုမြို့အတွင်းပိတ်ဆို့ခြင်းဖမ်းဆီးခြင်းပြုလုပ်ခဲ့ခြင်းသာမကလက်နက်ကြီးများဖြင့်ပစ်ခတ်ပြီးပြည်သူလူထုထိခိုက်မှုနေအိမ်ထိခိုက်မှုများရှိကြောင်း KIA ကသတိပေးထားပါတယ်။စစ်ကောင်စီဘက်ကပြည်သူများကိုမြို့တွင်ပိတ်ဆို့ခြင်းဖမ်းဆီးခြင်းပြုလုပ်ခြင်းသာမကလက်နက်ကြီးများဖြင့်ပစ်ခတ်၍ပြည်သူလူထုထိခိုက်မှုနေအိမ်ထိခိုက်မှုများရှိကြောင်း KIA ကအသိပေးထားပါဗျ။စစ်ကောင်စီသည်စက်တင်ဘာလ9ရက်နေ့တွင်ဖမ်းဆီးခဲ့တဲ့
ည်သူများအားမနေ့ကပြန်လွတ်ပေးခဲ့တယ်လို့ဒေသခံတချို့ကအသိပေးထားသလို KIA သတင်းပြန်ကြားရေးကလည်းဖော်ပြထားပါတယ်။စိုက်တောင်မှာရှိတဲ့ဟိုတယ်တစ်ခုမှာစစ်ကောင်စီဖမ်းထားတဲ့ပြည်သူနေရာကျော်ကိုမနေ့ကပြန်လွတ်ပေးခဲ့ပေမဲ့တချို့ကတော့ PDF လို့စွပ်စွဲပြီးစစ်ကောင်စီတပ်ကပစ်တက်ခဲ့ကြောင်းသတင်းတွေထွက်ပေါ်နေပါတယ်ရှင်။နောက်ဆုံးသတင်းပုံအနေနဲ့နေပြည်တော်တက်ကုံမြို့နယ်အပိုင်းရန်ကုန်မန္တလေးအမြန်လမ်းမှာမောင်းနေနေတဲ့ကားပေါ်ကနေအမျိုးသမီးတဦးခုန်ချသွားတာကြောင့်တေဆုံးသွားတယ်လို့ဒေသလူမှုကူညီရေးအဖွဲ့တွေထံကသိရပါဗျ။စက်တင်ဘာလ9ရက်နေ့မနေ့ကနေ့လယ်တနင်္ဂနွေခန့်မှာမန္တလေးဘက်ကနေရန်ကုန်ဘက်ကိုအမြန်တိုင်းမောင်းနေလာတဲ့ Mitsubishi Canter အမျိုးအစားရှင်ဘော်ကနေအသက်50အရွယ်အမျိုးသမီးတဦးကကားလမ်းမိုင်တိုင်အမှတ်2362နဲ့2363ကြားရောက်မှာကားပေါ်ကနေခုန်ချသွားတာလို့ဆိုပါတယ်။ကားကစုပြီးငားလာတဲ့ခရီးသွားကလူ14ယောက်လောက်ပါတယ်။တရားတလောက်တော့သူကကားအနောက်မှာမိခိုးတွေဥထွက်လာပြီးဆိုပြီးတော့ရုတ်တရက်ထအော်ပြီးခုန်ချသွားတာ။ကားပေါ်ကသူတွေပြောပြချက်အရတော့သူကကားရဲ့အနောက်နားလောက်မှာထိုင်တာလို့ပြောပါတယ်ရှင်။ဒီနေ့နေ့လည်ခင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ပြည်သူအပေါင်းကိုစိတ်နှပြကျမ်းမာချမ်းသာပြီးဆရာနာရှင်စနစ်ဆိုလက်အောက်ကနေအမြန်ဆုံးလွတ်မြောက်ကြပါစေရှင်။Hey!